မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆိုင်လေးကြပါစေ။ဒီနေ့နိုဝင်ဘာလ20ရက်နေ့အတွက်တနိဒာအတွင်းဖြစ်ပေါ်ခဲ့တဲ့ဒေသရောက်တဲ့တွေကိုတို့ပြပြသွားပါမယ်။ကျွန်တော်မင်ခင်ပါ။ပထမဆုံးပြောပြပေးမယ့်သတင်းကတော့မြမအရေးဟာအာဆီယံအတွက်ခက်ခဲတဲ့ပြဿနာဖြစ်တယ်လို့ဖိလစ်ပိုင်သမ္မတပြောတဲ့သတင်းမှာဆီယန်နာရှင်လောင်းမှာရှိနေတဲ့မြန်မာနိုင်ငံရဲ့အရေးဟာအာဆီယံအတွက်ခက်ခဲတဲ့ပြဿနာတစ်ခုဖြစ်ပြီးအာဆီယံရဲ့ငြိမ်းချမ်းရေးသဘောတူညီချက်တွေကိုလည်းအကောင့်ထဲဖော်မှုနေ queries တလို့တိုက်ခိုက်မှုတွေကလည်းမြင့်တက်နေတယ်လို့ဖိလစ်ပိုင်သမ္မတဖာဒီနန်မာကုစ်ကပြောပါတယ်။သမ္မတမာကုစ်ဟာတနင်္လာနေ့မှာတရိုက်ထုတ်လွှင့်ခဲ့တဲ့ဟာဝိုင်ကဖူရန်တစ်ခုရဲ့မိန့်ခွန်းမှာအခုလိုပြောဆိုခဲ့တာဖြစ်ပြီးမိန့်ခွန်းအတွင်းပြောဆိုမှုအရအာဆီယံအဖွဲ့အစည်းနဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့ကတိကဝေများစွာထုတ်ပြန်နိုင်ခဲ့ပေမဲ့မြမအရေးအရှုပ်တွေ့ပြီးလူသားချင်းစာနာမှုဆိုင်ရာတရားမှုတွေရှိနေတယ်လို့ဆိုပါတယ်။ကုလသမဂ္ဂရဲ့အဆိုအရမြမစစ်တပ်ရဲ့လွန်ခဲ့တဲ့2021ခုနှစ်အာဏာသိမ်းမှုကနေဖြစ်ပေါ်ခဲ့တဲ့ပြည်ပခါရီကြောင့်လူပေါင်းတသန်းကျော်နေရဲ့ဆုံးခွာထွက်ပြေးနေရပြီးဆယ်စုနှစ်တစ်ခုစာတည်တန်းရှိတဲ့ဒီမိုကရေစီလည်းအဆုံးသတ်သွားတယ်လို့နိုင်ငံဟာလည်းပြည်ပခါရီအတွင်းကြာရောက်ခဲ့ရပြီးစီးပွားရေးလည်းပျက်စီးခဲ့ရတာဖြစ်ပါတယ်။အာဏာသိမ်းစေအုပ်စုဟာသူတို့အပေါ်မထောက်ခံသူတွေကိုအင်အားသုံးဖြိုခွင်းမှုတွေပြုလုပ်ခဲ့ရတာကနေတော်လိုင်းအင်အားစုတွေပေါ်လာခဲ့တာဖြစ်ပြီးအဲ့ဒီအင်အားစုတွေကလည်းတဖြည်းဖြည်းနဲ့အင်အားတောင်းတင်းလာခဲ့တာဖြစ်ပါတယ်။အာဆီယံကတော့သူတို့ချမှတ်ထားတဲ့နှစ်နှစ်တက်တန်းရှိပြီဖြစ်တဲ့ငင်းချမ်းရေးအစီအစဉ်ကိုအကောင့်ထဲမပေါ်နိုင်မချင်းအာဏာသိမ်းစစ်တပ်ရဲ့ဗိုလ်ချုပ်တွေကိုအာဆီယံထိပ်သီးဆွေးနွေးပွဲတွေတရားခွင်ပေးပင်ထားခဲ့တာဖြစ်ပါတယ်။ဖိလစ်ပိုင်ဟာလာမယ့်2026ခုနှစ်မှာအာဆီယံဥက္ကဋ္ဌရာထူးကိုလွှဲပြောင်းရယူမှာဖြစ်ပြီးမြန်မာနိုင်ငံရဲ့ကိုယ်စားအဖြစ်လက်ခံရမှာလည်းဖြစ်ပါတယ်။မြန်မာအာဏာသိမ်းစစ်တပ်ဟာတော်လိုင်းရင်မှာမိတပ်ဖွဲ့ရဲ့တက်ခဲမှုကြောင့်လက်ရှိမှာနေမြများစွာကိုမထိန်ချုပ်နိုင်တဲ့အခြေအနေကိုရင်ဆိုင်နေရတာဖြစ်ပြီးလွန်ခဲ့တဲ့လာနောက်ပိုင်းကစတင်ခဲ့တဲ့ညီနောင်မဟာမိတ်သုံးဘွဲ့နဲ့အာဏာသိမ်းစစ်တပ်အကြတိုက်ပွဲတွေကြောင့်လည်းဒေသခံဖြစ်သူတောင်းနဲ့ချီဆစ်ဆောင်နေရတာဖြစ်ပါတယ်။သမရမာကုစာလက်တလုံးအခြေအနေတွေကိုသုံးသပ်ပြခဲ့ပြီးလက်ရှိမှာအာဏာသိမ်းစစ်ကောင်စားဟာသူ့ရဲ့ကိုယ်ပိုင်စစ်တပ်ရဲ့ထောက်ခံမှုကိုလည်းဆုံးရှုံးထားရပြီးဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံကပြည်ပခန့်တွေအတွင်းလူသားချင်းစာနာမှုဆိုင်ရာကုန်ကျစရိတ်တွေဟာလည်းလွန်ခဲ့တဲ့နှစ်တွေအတွင်းအဆမတန်ထိုးတက်လာခဲ့တယ်လို့ဒီအခြေအနေတွေအကြမှာမြန်မာနိုင်ငံကိုလူကုန်ကူးခံရတဲ့ဖိလစ်ပိုင်နိုင်ငံသားတွေလည်းပါဝင်နေတာကြောင့်ဖိလစ်ပိုင်နိုင်ငံကိုထိခိုက်မှုတွေရှိတယ်လို့သူကဆိုပါတယ်ခင်ဗျာအခုတကနောင်ဂျိုကအချစ်စကန်လီကူကိုတက်ခိုက်ရာလက်နက်မျိုးစုံအလက်တရာကျော်ရရှိခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောင်းပိုင်းနောင်ဂျိုမြို့နယ်မှာရှိတဲ့အချင်းဦးစီးစကန်လီကူကိုတက်ခိုက်ခဲ့ရာမှာလက်နက်မျိုးစုံအလက်ပေါင်းတရာကျော်ရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်မနေ့ကနိုဝင်ဘာလ19ရက်မှာနောင်ဂျိုမြို့နယ်မှာရှိတဲ့လွင်ကြီးအချင်းဦးစီးစကန်ကျူးအင်းအချင်းဦးစီးစကန်ဟိုကိုအချင်းဦးစီးစကန်နဲ့ကုန်းဆန်အချင်းဦးစီးစကန်တို့ကိုတအောင်မျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးတို့တိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။တပ်ပွဲတွေအားလုံးသိစစ်တက်စီကလက်နက်အလက်တရာကျော်ရရှိခဲ့တယ်လို့တပ်ပေါ်မှတ်တမ်းနဲ့အတူထုတ်ပြန်ထားပါတယ်။ရရှိခဲ့တဲ့လက်နက်ခရမ်းတွေက M11 အလက်50 M12 လက် M53 လက် Shotgun 32လက်အပြင်ဆက်ဆက်ခရမ်းစစ်သုံးပစ္စည်းတွေဖြစ်တယ်လို့အသိပေးဖော်ပြထားပါတယ်။အခုသိမ်းပိုက်ခဲ့တဲ့အချင်းစကန်လေးခုအပါအဝင်အားလုံးသိစစ်တက်ရဲ့တက်စကန်44ခုထပ်မင်းကိုတစ်တုံညာနေ့ကိုဆက်စင်ရေးကာလာအတွင်းတိုက်ခိုက်သိမ်းပိတ်ထားတာဖြစ်ပါတယ်ခင်ဗျာနမ်ဆမ်မြူတီဂျီရွာကိုအာနာသိစစ်တပ်လေကြောင်းကနေပုံကျဲလို့ရွာသားနှစ်ဦးတည်ဆုံခဲ့တဲ့တဲ့မှာတောင်းပြီနဲ့တမဟာနစ်စစ်တေသာနမ်ဆမ်မြူနဲ့မြူတီဂျီရွာအနီးတွိုက်ကိုအာနာသိစစ်တပ်ကမနေ့ကနိုဝင်ဘာလ19ရက်နေ့ညပိုင်းမှာလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့လို့ဒေသခံရွာသား20ဦးပွေချင်းပြီးတည်ဆုံခဲ့ပြီးရွာသားအချို့ထိခဲ့တဲ့ရန်ရရှိခဲ့တယ်လို့ DNL ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။မနေ့ကညစင်းနိုင်ဝင်းချလာမှာအာနာသိစစ်တပ်ဟာတိုက်ပွဲဖြစ်ပွားမှုမရှိဘဲနမ်ဆမ်မြူတီဂျီရွာကိုပြစ်မှတ်ထားပြီးပေါင်900ပုံနဲ့ပုံကျဲချတိုက်ခိုက်ခဲ့တာလို့ DNL ကဆိုပါတယ်။ပုံကျဲတိုက်ခိုက်မှုကြောင့်မြို့တိကြီးရွာမှာနေတဲ့တူတူရဲ့နေအိမ်ဘကိုပုံတိကြရပောက်ခွဲခဲ့ပြီးကလင်းငယ်တူအပါအဝင်အရှင်မျိုးသားပါအဲ့ဒီနေရာမှာပဲပွေချင်းပြီးတည်ဆုံခဲ့တယ်လို့သိရပါတယ်။ဒါပြင်အနီးနားပတ်ဝန်းကျင်ကရွာသား9ဦးပါလဲထိခိုက်ဒဏ်ရာရခဲ့ပြီးလူနေအိမ်နှလုံးမီးလောင်ပျက်စီးခဲ့ရတယ်လို့နေအိမ်23လုံးဟာလည်းပုံထိမှန်ပျက်စီးခဲ့တယ်လို့ဆိုပါတယ်။တောင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းအာဏာသိမ်းစစ်တပ်ကလက်နက်ကြီးလေကြောင်းအသုံးပြုပြီးအယတားတွေနဲ့ဒေသခံလူနေအိမ်တွေကိုပြင်းထန်တိုက်ခိုက်လို့အယတား58ဦးအထိထိခိုက်ဒဏ်ရာရရှိထားတယ်လို့
40 ဦးသေဆုံးထားတယ်လို့ DNL ရဲ့သတင်းထုတ်ပြန်ချက်တွေရသိရပါတယ်ခင်ဗျာ။အခုနောက်ဆုံးပြောပြပေးမယ့်သတင်းကတော့ရွှေချင်းကစစ်တပ်စခန်းတစ်ခုကိုဆင်ပြီးနေအတွင်းသိမ်းပိုင်နိုင်ခဲ့ပြီးလက်နက်ကြီးနဲ့ခရယံတွေရရှိခဲ့တဲ့သတင်းမှာကရင်အမျိုးသားအစည်းအရုံးခရယံညောင်လေးပင်ခရိုင်ရွှေချင်းစော့တီမြို့နယ်ကအာဏာသိမ်းစစ်တပ်စခန်းတစ်ခုကိုဆင်ပြီးနေအတွင်းတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့ခရယံကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ18ရက်နေ့မနက်9:00နာရီခွဲမှာအာဏာသိမ်းစစ်တပ်ရဲ့ခမာယာ3-1တောင်ကြီးစခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL လောက်ခံပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဟာ10မိနစ်သာကြာမြင့်ခဲ့ကြောင်းအသိပေးထားပြီးအာဏာသိမ်းစစ်တပ်ရဲ့တည်ဆုံထိခိုက်မှုအခြေအနေကိုမသိရသေးပဲပူပေါင်းတပ်ဖွဲ့ဘက်ကထိခိုက်ကြဆုံးမှုမရှိဘူးလို့ဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲမှာအာဏာသိမ်းစစ်တပ်ရဲ့လက်နက်ကြီးအပါအဝင်ခရမ်းကြီးများစွာကိုသိမ်းပိုင်နိုင်ခဲ့တာကိုတပ်ပုံမှန်တမ်းနဲ့အတူထုတ်ပြန်ထားပါသေးတယ်။အာဏာသိမ်းစစ်တပ်ကလည်းပြည်သူလူထုအနေနဲ့ရာကြေးရော်ရဲ့အတွင်းလက်နက်ကြီးတွေနဲ့အကြီးကြီးများစွာပစ်ခတ်ခဲ့ပြီးလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာကြောင့်လူဦးရေ950ကျော်ပေးလို့ရတင်းရှောင်နေကြရတယ်လို့အသိပေးထားပါတယ်။အာဏာသိမ်းစစ်တပ်ဟာတိုက်ပွဲဖြစ်ပွားပြီးနောက်ရက်မှာလည်းရွှေချင်းမြို့နယ်ဝတော်ကြီးအင်ကနီနဲ့ကြောက်တန်းကြီးရော်တို့ကိုလေကြောင်းတိုက်ခိုက်ရမှာအသက်65နှစ်အရွယ်အမျိုးသမီးတဦးကြီးစားထိမှန်သေဆုံးခဲ့ရကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။တယ်ရှင်ဝိုင်းဆန်ဒီစတဲ့တဲ့တင်ဆောင်ပါပဲဖြစ်ပြင်းစုပြင်းချက်ပေါ့ကတ်စတွေကိုလည်းတင်ဆက်ပေးနေတာပေါ့ဝင်ရောက်ဖတ်ရှုတာစင်အားပေးနေကြပါတယ်ခင်ဗျာ